အလုံးမေမင်္ဂလာပါခင်ဗျာ PNS channel လေးမှာနေပြောင်းလဲကြိုဆိုလိုက်ပါရက်ခင်ဗျာဒီနေ့မှတော့ဇာယီစီအီငွေဥတောင်ဤဘဝစကြောထုတ်ပတ်ဒီလေးကိုဖပျညစ်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးအားပေးကြပါအောင်ခင်ဗျာဇာယီစီအီငွေဥတောင်ကိုဟင်္တရခရိုင်အဖြောင်းမြို့တွင်အဖဗပဲဆရာကြီးဥတော်နာနှင့်အမိရတုမကြီး တော်တက်တင်တို့က1975ခုနှစ်ဇွန်လ23ရက်နေ့တွင်ဖွားမြင်ခဲ့ပါသည်။ငယ်အမီမှနတ်ပေအမီအင်းမှကြီးမောင်ဖြစ်ပါသည်။မွေးချင်း3ယောက်တွင်အကြီးဆုံးသားဖြစ်ပါသည်။ခုနှစ်နှစ်သားအရွယ်တွင်ဟင်္သာခရိုင်တပြေကောင်းမြို့မှာအစိုးရအတိမတ်ပြုသည့်ဥထုံးရင်လောကထက်ကြောင်း၌စတင်ပညာသင်ခဲ့ပါသည်။သရုပ်ထာတန်းရောက်သောအခါဥတောင်းကြောင်းနောင်ဆရာသိန်းလောကထက်ကြောင်းသို့ပြောင်းခဲ့ပါသည်။ ထိုเจ้าတွင်လည်းစတုဒ္ဒတံအောင်သည့်အထိတာနေပြီးနောက်တတ္တမရန်ကိုအလွတ်ပြေဆိုးခဲ့ပါသည်ဆယ်နှစ်အေွယ်တွင်ကိုရင်ဝတ်ခဲ့ပါသည်ကိုရင်ဘွဲမှာရှင်ဝိတုဒ္ဒဖြစ်ပါသည်ဇာမနီဘွားဖြစ်၅၀နေခဲ့ပါသည်၁၉၃၂ခုနှစ်တွင်တင်ကန်းဝင်းနေပင်ရန်ကုန်သို့လာခဲ့ပါသည်ရုပ်ရှင်ပကြီးပတ်သို့စေဝင်းစားခဲ့ပါသည်၁၉၃၂ခုနှစ်တွင်မဟာဒရာတရင်သာနိုင်ကဲရီတာအဖွဲဝင်အဖြစ်စတင်လုပ်ကိုင်ခဲ့ပါသည် 1934ခုနှစ်တွင်ဘန်နူလာကျန်ည်တို့ပြောင်းရွှေ့ခဲ့ပါသည်။1935ခုတွင်တစ်တော်ဌာနတွင်အမှုထမ်းခဲ့ပါသည်။1936ခုနှစ်တွင်ဒုတိယတော်အုပ်ဖြစ်လာခဲ့ပါသည်။1937တွင်စိတ်ကမ်းတာလီစီယေဝင်လုခဲ့ပါသည်။1938တွင်ဘာမာအေဂျင်စီအမည်ဖြင့်စိုင်ဖွင့်ခဲ့ပါသည်။1939တွင်ပြည်မျိုးနိုင်ရဟန်းဘောင်သို့ဝင်ခဲ့ပါသည်။ 1952ခုန so ှစ so ်တွင်စိုက်ကားထောင်ခြင်း၊ဇေယောင်ခြင်း၊စာအုပ်ယောင်ခြင်းများပြုလုပ်ခဲ့ပါသည်။ CP ခစ်တွင်မူရှမဝါအယ်ဒီတာ1949စာပေဘိတ်မှလက်ထောက်စာတည်း1950ဒေဖာဇာပါလာစာဆောင်အယ်ဒီတာ1950ရှောင်းမ58ငွေတားยีမဂ္ဂဇင်းအယ်ဒီတာအဖွဲ့ဝင်1960ဂျေးမုံသတင်းစာအယ်ဒီတာအဖွဲ့ဝင်1959မန္တလေးဟန်တာဝရီသတင်းစာအယ်ဒီတာအဖွဲ့ဝင်1963စာတီတို့ဖြင့် အမှုထမ်းခဲ့ဒီမှာအငြိမ်းစားယူတည်အထီးပင်ဖြစ်ပါတယ်1928ခုနှစ်ဝင်းကျင်တွင်ကိုရင်ဘွားကပင်စပီဝါဒနာထုံခဲ့ပါတယ်1930ပြည့်နှစ်ကောစာတေးမဂ္ဂဇင်းစောင်ပါပြန်ပွဲတွင်ကျောက်စိတ်အမီကြီးစောင်ပါကိုဝေယံကလောက်အမီနှင့်ဝွင့်မြန်ခဲ့ရမှအစစပီလောကသို့ခြေချခဲ့ပါတယ်တို့ရတွင်ဝေယံအမီကိုဆင်ရဲသားအမီနှင့်အဲရီတာကပြင်ခဲ့ရမှជីမောင်ဆင်ရဲသားကလောက်အမီဖြင့်စာရေးလာခဲ့ပါတယ် ဒုရီယမဂဇင်းဝိတ္ထုပ no ြန်ပွဲများတွင်လည်းဝင်ရောက်ရှင်းပြခဲ့ပါသည်။1932ခုနှစ်ဧပြီလထုတ်ဘန်ူလာဂျာနယ်တွင်မန္နာနှင့်ကာမဝိတ္ထုကိုညဏ်မြင့်အမိနှင့်ရေးသားခဲ့ပါသည်။1932ခုနှစ်တွင်မဟောဒရာသတင်းစာတွင်မင်္ဂလာကလောင်အမိနှင့်စောင်းမများရေးသားခဲ့ပါသည်။1949ခုနှစ်ဩဂတ်လထုတ်ချူမိုအာမဂဇင်းတွင်မောက်တာမောက်စောင်းမကိုငွေဦးတော်ကလောင်အမိတုံး၍စတင်ရေးသားခဲ့ပါသည်။ ကြည်မုံသတင်းစာတွင်ကြီးမုံအမိဖြေစာကြည်မုံမန္တန်သတင်းစာတွင်စာကြိုးအမိဖြေစာအုပ်စင်ကဏ္ဍဟန္တာဝရီသတင်းစာတွင်မောင်ဝိဇ္ဇာအမိဖြေစာအုပ်ဝိပံကြီးများရေးသားခဲ့ပါတယ်။ထင်ကြသောစာအုပ်များမှာစာဝင်ကပပထမတွင်1963ဒုတိယတွင်1963တတိယတွင်1964ကြေစာစာဝင်ကပ1965ဗုဒ္ဓစာပကြီး1966 ဘုဒ္ဓစာပကြီးအုပ်တွဲများဖြစ်ကြသည့်ပထမတွင်1995ဒုတိယတွင်1960တတိယတွင်1981စတုတ္ထတွင်1980ပဉ္စမတွင်1989ဆဋ္ဌမတွင်1993တို့ဖြစ်ကြပါသည်။တိကြားစာဝင်ကဘာဖြင့်1965ခုနှစ်တွင်အမျိုးသားစာပေစုစာပေတာစတုတ္ထစုကို၎င်းဘုဒ္ဓစာဘုဒ္ဓစာပကြီးဖြင့်1968ခုနှစ်တွင် อนุญาตสาปิสุสัปปรีดาตติยสุโก၎င်းยัดရှိခဲ့ပါတယ်2098ခုနှစ်ဇန်နဝါရီလ16ရက်နေ့တွင်တောင်ကြီးမြို့ချူကိန်းရရကွယ်နိုင်ကွယ်လွန်ခဲ့ပါတယ်ကွယ်လွန်ချိန်မှာဇနီးဒေါ်နှမ်းရွှေခင်ကျန်းရစ်ခဲ့ပါတယ်ဟုတ်ကဲ့ပါအခုဖတ်ပြတည်ဆက်ပေးခဲ့တာကတော့ဇာရေးဆရာကြီးငွေဦးတော်၏ဘဝဇာတ်ကြောင်းထုတ်ပတ်တီးလေးပဲဖြစ်ပါတယ်ခင်ဗျာ ชั่วอัปปิดูดไดงูอธุเป็นเจตุเตชิบาได้ครับยินลันแชมิได้ครับ